တာပါဖြစ်သူတွေးလို့ပြင်ရင်ပေးခဲ့တော့ကျွန်တော်ရဲ့ extra တရားလက်ရှင်ပြင်တော်များဟာဒီကိုလေသူတွေးခဲ့ပါပြီကျွန်တော်မိတ်ဆွေများအတွက်ကျွန်တော်စွမ်းနိုင်သလောက်မြမလောကီပညာရက်များနဲ့အတူကျွန်တော်ရဲ့ဒုစရအားထုတ်နိုင်ကြမြတ်သရဏအားဖြင့်ခင်းရလျောညီစွာပတာရကြကြအဒီစီပေးခဲ့ပါဘူးအခုတက္ကသိုလ်ကျိုးဝင်နှန်းဖြစ်တဲ့ဂရိတ်တွဲကျောင်းသားကျောင်းသူများအတွက်ကျွန်တော်ရဲ့မှော်ဝင်ဖျောင်းနိုင်လေးများသံမွဲဖြည့်ဆိုစဉ်ကာလအတွင်းဒိုင်းနာထွန်းညှိပူဇော်ရမည်မှော်ဝင်ဖျောင်းနိုင်များကိုစီရင်ပူဇော်ပေးနေခဲ့ပါပြီဒါကြောင့်လိုအပ်သူများဆက်သွယ်ပေးပါမယ်ကျွန်တော်အနေနဲ့ပြီးပေးကြောင်းကြလိုက်ပါမယ်ကျွန်တော်ရဲ့အိဆာတရားလွယ်ဤတော့ဟာတေဘုံတဘောရရှိလာတော့ဝင်ငွေရဲ့အငဲ့ရဲ့တေဘုံတဘောထည့်သွင်းပြီးတော့စတုပစ္စည်းသာသနာအထောက်ပံ့ပြုခြင်းဖြစ်များများဝင်ပြီးဝေတန့်ဝေတီဝေဖြူစီတော့အိဆာတရားလွယ်ဤတော့နေရဲကမှသူများကိုလည်းပေးဖို့ပေးနေပါပြီမန်းလေးနဲ့ပသိမ်မြို့ဒီတစ်ဝိုက်ကမိတ်ဆွေများကတော့အိမ်မှာလာရောက်ဝယ်ယူအားပေးနိုင်ပါပြီသက်ဆိုင်ရာမြို့ရွာများကိုဂလီကုမ္ပဏီများနဲ့အနှံပြီးတော့ကျွန်တော်ပို့ဆောင်ပေးနေပါတယ်ကျွန်တော်ဟာစီးပွားရေးထုတ်ကုန်ရောင်းဖို့မဟုတ်တဲ့အတွက်မှားကြားလူများလိပ်စာအပြည့်စုံနဲ့အတူသူတင်ငွေလေးလွှဲပေးပါခင်ဗျာ